ဆာလံကျမ်းခန်းကြီး134အငယ်1မှ8ဤဒေလံအမျိုးယာကုပ်အနွယ်သည်ရိုင်းသောလူမျိုးနေရာအဲဂဒုပြည်ကထွက်သွားသောအခါယူရာမျိုးသည်တန်ရှင်းရာဌာနတော်ဖြစ်၏ဤဒေလံအမျိုးသည်နိုင်ငံတော်ဖြစ်၏ပင်လေသည်မြည်၍ပြေးလေ၏ယော်ဒန်မြစ်လေနောက်သို့လှည့်လေ၏တောင်ကြီးတို့သည်တိုးကဲ့သို့၎င်းတောင်ငယ်တို့သည်တိုးတငယ်ကဲ့သို့၎င်းခုန်ကြ၏အချင်းပင်လေတင်ပြေးသည့်အကြောင်းအချင်းယော်ဒန်မြစ်တင်သည်နောက်သို့လှည့်သည့်အကြောင်းအချင်းတောင်ကြီးတို့တင်တို့သည်တိုးကဲ့သို့ခုန်ကြသည့်အကြောင်းအချင်းတောင်ငယ်တို့တင်တို့သည်တိုးတငယ်ကဲ့သို့ခုန်ကြသည့်အကြောင်းကအပေတို့နီအိုမြေကြီးအရှင်ဤမျက်နာတော်ရှိယာကုပ်အမျိုးကိုးကွယ်သောဘုရားသခင်၏မျက်နာတော်ရှိမှတုန်လှုပ်လျက်နေလောဘုရားသခင်သည်ကြောက်ကိုရေကန်မိကြောက်ကိုစမ်းရေတွင်ဖြစ်စေတော်မူသည်